ကိုတော့အခုဟိုဟာဘယ်နေရာရောက်နေကြလဲမသိဘူးခင်ဗျ။အော်ကျွန်တော်တော့ထဲမှာပဲ။မင်းတက်ကနေပြီးတော့စစ်ဆောင်လာတာပေါ့။ဟုတ်တယ်ဟုတ်ပါတယ်ကျွန်တော်စစ်ဆောင်ထားတဲ့ဟာကြီးပေါ့။ကလေးတငယ်ကြီးပါမယ်။ပြီးတော့တက်ကြီးရော်ဟိုကြီးပါမယ်။ဒီပိုက်ကြီးတွေပါမယ်ပေါ့နော်။အဲ့လိုလေဒီတော့ဆရာအခုကျွန်တော်ခမမော800နဲ့900နဲ့800ကြာဖြစ်သွားပြီ။တရက်ကိုအဲ့လိုမျိုးပေါ့နည်းနည်းတိုးလာတယ်10ရောက်15ရောက်အဲ့လိုဟာမျိုးတိုးလာတဲ့လူရှိရယ်သူထဲမှာပြိမိနေတဲ့လူတွေရှိသေးရဲ့ဟုတ်ဟုတ်ကဲ့အခုအဲ့မှာရှိနေတဲ့ဟိုလူ800နီးပါးကအဲ့ဒီအကုန်လုံးကအဲ့ဒီမင်းတက်ကပဲလားမင်းတက်မြို့ပေါ်ကတခြားနေကလူတွေပါသေးလားနေကလူတွေရောမပါဘူးနေကလူတွေကတော့မပါဘူးလို့ဆယ်မြို့အတွင်းကဟိုဟာတွေပါပဲမြို့ပေါ်ထဲရဟာတွေပဲโอเคအကောတော့အဲ့ဒီတောထဲကိုရောက်နေတာပေါ့လေဒီစစ်ဆောင်လာတာဘယ်နှစ်ရက်လောက်ရှိဦးလဲခင်ဗျအာကျွန်တော်တို့ဟိုအလောက်ရှိပြီသူတို့စစ်တဲရနေဆိုရင်ဒီနေ့ဆို3ရက်ပေါ့3ရက်နဲ့ခင်ဗျရှိသွားပြီပေါ့ခက်ပြေးလာတဲ့အချိန်တွေလေအပြေးစိတ်လေနည်းနည်းလောက်ရှင်းကြပေးပါဟုတ်ကဲ့ဟိုဟာပေါ့ကျွန်တော်တို့ဒီမိတ္တမျိုးပေါ်မှာဒီစစ်တပ်ဖက်ကနေစကားစကားကနေသူထိုးစစ်ရှင်းတာဟိုလေဟဲကိုတားတုံးနေအလုပ်မျိုးဒီအခေါက်ဟိုဟာအခေါက်ကြီးကဆယ်ကျင်းဝန်းကျင်လောက်ရှိမှာပေါ့ဟိုပြတူပြနေအဲ့လိုမျိုးရှိရပြီးတော့ RPG ထူရဲ့အိမ်ကြီးပေါ်မှာလည်းကြရပြီးတော့ဒီအချို့ဆိုရင်အိမ်ထဲမှာတန်ရာရတဲ့ဒူကြီးရှိရဲ့အဲ့မှာညို့တွင်းမနေညို့တွင်းမှာလည်းဖြစ်နေရခါကြတော့ဘယ်လိုပြောမလဲသူတို့ဒီဟိုဟာပေါ့ကုတလိုမင်းရတဲ့ဒူကြီးလည်းဒီညို့ထဲမှာတော့ပြိမိနေနေဖြစ်နေကျွန်တော်လည်းဒီအတက်လွတ်ရတဲ့အကြောင်းကိုကျွန်တော်ပြေးလာရတာပေါ့ဟာအဲ့တော့ကျွန်တော်တို့တချို့ဟိုဟာပေါ့အမျိုးသမီးနဲ့ကလေးကြီးမပြေးနိုင်တဲ့သူတွေကတော့အင်းထဲမှာအောင်းနေတဲ့သူတွေဒီဟိုဟာရှိရဲ့ဒီမြို့တွင်းထဲမှာလည်းရှိနေသေးရဲ့ဟာ။အော်အဲ့ဒီမြို့တွင်းထဲမှာဘသူတွေဘသူတွေကြံခဲ့သေးလဲ။ဟာဘူလို့ဆယ်ကျွန်တော်တိတလောက်ကတတိယဟိုလီအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာမပြေးနိုင်တဲ့တတိယဟိုပိုင်းကြီးရဲ့ကလေးငယ်ရဲ့မိခင်တွေပေါ့နော်။အဲ့လိုသူတွေကကြံခဲ့ရများတယ်ဟာ။ဟုတ်ကဲ့ဆိုတော့အခုအဲ့ဒီတောထဲမှာပေါ့လေတောထဲမှာစစ်ဆောင်လာတော့ဘယ်လိုနေထိုင်စားတော့ကြတယ်။အာဒီလိုပဲပေါ့ဒီဒီဦးတီပူလေးရှာမှအဲ့ဒါကြီးချက်စားတာတချို့ကကြတော့ဆန်း၄၅ပြည့်အဲ့လိုမျိုးဟိုဟာပေါ့ထမ်းမှပြည့်ရာကြီးရှိရဲ့ဆိုတော့အဲ့ဒီဟာလေးကြီးပဲမျှဝေစားတော့ကြတာကြီးရှိရဲ့တချို့ဆိုရင်တောင်ရဟောင်းကြီးပေါ့တောင်ရကြီးမှာပေါက်တဲ့ဟိုဟာလေးကြီးပေါ့ဒီအရွက်လေးကြီးရှာမှစားကြတာကြီးရှိရဲ့ဒီနေ့ဆိုရင်တချို့ကျွန်တော်ဒီတလောက်တချို့လူရဆံပြတ်တယ်ဒီနေ့ညနေတော့ဆံပြတ်တယ်ဆိုရဲတူတွေလည်းရှိရယ်ဆိုတော့အဲ့ဟာကိုဒီတချို့ရှိရတူတွေကမျှဝေပြီးမှအဲ့လိုမျိုးစားတောက်နေတဲ့အနေအထားမှာတော့ရှိရယ်ကျွန်တော်ဒီမြို့ထဲမှာပြောင်းဝင်လို့မရတော့ဘူးဆိုရင်တော့ဒီတရက်တရက်အတွင်းဆိုတော့လုံးဝပြတ်လတ်မှုကြီးဖြစ်မှာပါဟုတ်ဆိုတော့ဒီကလေးငယ်တွေနဲ့ဒီကိုဝန်ဆောင်အမျိုးသမီးတွေလည်းပါတယ်ဆိုတော့သူတို့ကဘယ်လိုနေထိုင်ကြလဲအဲ့ဒီတော်ထဲမှာအဲဒီလိုပဲဖြစ်တယ်လို့ပဲနေကြပေါ့ဘာလို့လဲဆိုတော့လေဒီလူကလည်းများတယ်ကျွန်တော်ပြေးနေရတာဆိုတော့ဒီတော့ထဲမှာကြတော့အဆောက်အဦကြီးပါကြီးရှိရမဟုတ်ဘူးပေါ့နော်ဆိုတော့ဒီတိုင်းပဲဖြစ်လို့ဒီဟိုဟာပေါ့ပြော့လေးကြီးခင်းမှမလို့ပဲအိတ်ကြတာဒီပုံမှန်ဘယ်လိုပြောမလဲတာမမဲ့ကလေးငယ်ကြီးပါကြီးအဲ့လိုမျိုးမခွဲတော့ဘူးအကုန်လုံးဒီတိုင်းပဲအိတ်ကြတာအဲဟုတ်ကဲ့ဆိုတော့အဲ့ဒီမင်းတပ်မျိုးပေါ်ကထွက်လာတဲ့ဒီစစ်ပေးဆောင်တွေပေါ်လေအဲ့ဒီမှာဒီအကောတော့အခုရောက်နေတဲ့နေရာတစ်ခုပဲလားတခြားနေရာတွေကိုထွက်ပြေးသွားတဲ့သူတွေရောရှိသေးလားရှိမယ်ရှိမယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြို့အားကြတော့တောင်ကျိုးမြို့ပုံစံနဲ့တောင်ကျိုးမှာပဲရှိရယ်တောင်ကျိုးဟုတ်ဖက်ကကြတော့သူလွတ်ရတော့တောင်တခြားနေရာမှာပြေးမယ်ကျွန်တော်တို့လွတ်ရတော့တောင်ပြေးမယ်အဲ့လိုဟာမျိုးပေါ့ဒီပြေးနေတဲ့လမ်းကြောင်းတွေကတော့အနေအား၃နေရာဖြစ်နေတယ်ထင်တယ်ကျွန်တော်အကုန်လုံးကိုတော့အချိတ်ဆက်ပြီးတချို့ဆိုရင်တော့ဖုန်းအားကုန်သွားတာမျိုးတော့ထဲမှာဘာမှဖုန်းအားတွန်းလို့မရတာမျိုးကြီးဖြစ်တဲ့အခါကျတော့အချိတ်ဆက်ပြရတယ်မရတော့ဘူးဖြစ်သွားတာဟုတ်ကဲ့ဟိုဒီလုံချုံရဲ့အပိုင်းနဲ့ပတ်သက်ပြီးတော့ရောဘလို့စိုးရိမ်မှုတွေကြီးတယ်အာလုံချုံရဲ့အပိုင်းကကျတော့ကျွန်တော်တို့ဒီပြေးဆောင်အနေနဲ့ပြေးရနေရာဒီမှာဟိုပါဘောဒီနှစ်ဖက်တော့ဒီတဲ့နဲ့ကင်ဒီပေါ့နော်ဆိုတော့အဲ့လိုအမျိုးရောက်လာဆိုမှခန်းစီရမျိုးပါညာဖြစ်မှကြောက်ရတာပေါ့ဒီကလေးငယ်ကြီးနဲ့ဆိုတော့တောထဲမှာတောထဲအပြင်ထပ်ပြေးမယ့်နေရာမရှိတော့လေဆိုတဲ့အခါကျတော့ကလေးငယ်ကြီးရှိရကိုဝင်တဲမိချင်းကြီးရှိရပိုးပွားကြီးရှိရဆိုတော့အဲ့လိုဟာမျိုးသူဝင်လာတဲ့အချိန်ကျရင်တော့နည်းနည်းဒုက္ခရောက်မှာပေါ့အကုန်လုံးအဲ့လိုလေးအခက်အခဲလုံခြုံမှုကတော့တော့ဆယ်ရှိရလို့လည်းပြောလို့မရဘူးမရှိဘူးလို့လည်းပြောလို့မရတဲ့အနေအထားမှာဟ
ဟိုပါဗောအချိန်မရဝင်လို့လဲသူတို့ဝင်လာနိုင်တဲ့အနေအထားတွေမှာဖြစ်နေတဲ့အခါကျတော့ဟိုတစ်ထိပ်တစ်လက်နဲ့ပဲဒီလိုပဲတော့ထဲမှာနေနေရတာပါဟောအော်ဟုတ်ကဲ့မြို့တွင်းကလူတွေနဲ့အဆက်အသွယ်ရလားဒီမြို့တွင်းမှာဘာတွေဖြစ်နေလို့ကြားနေကြအာကျွန်တော်တို့မြို့တွင်းမှာတော့အဖြစ်ပြက်တည်ရတော့တေချာမြို့သေးကလူတွေနဲ့ချိတ်ဆက်ကြရတိတ်မရဘူးဗနတန်ကတော့တောက်ဆောက်သူတို့ဖောင်းနေရယ်အဲတနတန်ကမိတိုင်းနဲ့တိုင်းကြားနေရတာပေါ့မနေ့9နာရီဆိုရယ်9နာရီ10နာရီလို့ဟာမျိုးမှာတနတန်နေကြားနေရညနေလို့ဟာမျိုးဆိုရယ်တောက်ဆောက်ပဲတနတန်နေကြားနေရတယ်ဟိုပါပေါ့ဒီမကြားရရဲ့နေ့တော့မရှိဘူးပေါ့ဟာဒီနောက်နှစ်ရက်လောက်ဆိုရင်ရိတ်ခါကတည်းကဒီစားနဲ့ရိတ်ခါတည်းဒီဘလုံးတော့ပြက်ပြက်လက်တော်မယ့်အနေအထားမှရှိတယ်ဆိုတော့လေရှစ်ဆက်ပြီးတော့ဘာတွေဘလုံးမျိုးဆက်လုပ်ဖို့စီစဉ်ထားကြတယ်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့မတတ်နိုင်ဘူးလေဟိုတကယ်လို့မြို့ထဲမှာရိတ်ခါသွားယူလို့လည်းမရဘူးဆိုရင်ကျွန်တော်ဘယ်လိုအစီအစဉ်လုပ်ရမလဲဒါကျွန်တော်ခက်တာပေါ့တချို့ယွာရီမှလည်းအားနာပြာကြည့်ဖြစ်နေအောင်ယွာထဲမှလည်းတချို့ဆိုရင်မရှိကြဘူးလို့လည်းကြားတယ်ဆိုတော့လေဆိုတော့အဲ့ဒီပိုင်းကဘယ်လိုစီစီရမလဲစီစီရတော့ခက်နေရပေါ့ဟုတ်ဟုတ်ကဲ့ဆိုတော့ဟိုဖြစ်ဆွဲပြီးပါတယ်ပြောပြချင်တာရှိတယ်ဒီအခုကိုလက်တလို့ကြုံနေရတဲ့အခက်အခဲတွေနော်ချင်းနိုင်ရင်တော့ကျွန်တော်တို့ဒီဒီလိုလူဟိုပါပေါ့ဒီလိုဖြစ်နေတဲ့စစ်ပွဲထဲမှာကလေးတငယ်ကြီးနေ့ချင်းကြီးတကယ်တကြီးရဟူတွေလူငယ်တချို့ပိုင်းကြီးအစီအစီရဲ့သူတွေတချို့ဟာရစိတ်ချင်းရနေရတာပေါ့စိတ်ပင်ပန်းခံနေရတာရှိရယ်အမေချင်းတွေတချို့ယောဂတည်းရရှိနေအဲ့လိုဟာမျိုးဆိုတော့တော်တော်လေးဒုက္ခရောက်နေရပေါ့ဆိုတော့ကျွန်တော်ဖြစ်စီချင်တာတော့ဒီလိုနေရာရိုးဒီကံလေးချစ်ချစ်တို့ပါပေါ့ဒီနေရာလေးကိုဒုက္ခတဲ့စခန်းကိုအတမှန်မှန်လေးနဲ့အဲ့နေရာမှာဘာလို့ဖြစ်ဖြစ်ဒီထက်ကဒီထက်ထက်တော့ဒီနည်းနည်းကိုင်းနေရတယ်မဝင်ဖို့ပေါ့နော်ဒီဒေါ်လာနေတဲ့ထက်ကရောစီစကောင်းစီထက်ကရောအဲ့လိုမျိုးအဝံထွက်ပြီးမရှိရင်တော့ပေါ်ကောင်းနေပေါ့နည်းနည်းလုံခြုံတဲ့တနေရာလေးရောလိုအပ်နေခင်နေအခုဆိုရင်တော့အကုန်လုံးဒုက္ခရောက်နေတယ်ဒီဟာကိုအများဆုံးကျွန်တော်တို့မဖြေရှင်းနိုင်ရင်မထားပြနိုင်ရင်တော့တော်တော်လေးကိုဟိုရုတ်ကျရှင်းပြက်လို့ဒုက္ခရောက်နေကြမှာပဲအစငါကြက်တဲ့လူတွေတော်တော်များမယ်အဲ့လိုနေအမိထားရှိရခါကြတော့ကျွန်တော်တနေရာအဲ့လိုမျိုးတတ်မှတ်ပြီးတော့မှဟိုတတ်တတ်မှတ်နေလေကျွန်တော်ဟိုစီပီဆောင်စကားကိုတိဆောက်ရင်တော့ပိုကောင်းမယ်လို့မြင်တယ်ဒီ UN ဖက်ကရောတူဟိုဟာဖက်ကရော World Cup ဖက်ကရောတတ်နိုင်တဲ့ဖက်ကနေသူတို့ပတ်ဖို့ကူညီပေးတော့အကောင်းဆုံးဖြစ်မယ်ပေါ့ဒီတရက်နှစ်ရက်အတွင်းမှာဟော